ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီညမှာတော့မိတ်ဆွေတို့အတွက်မြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့သတင်းပေါင်းစုံကိုတစ်ဆက်တည်းတင်ဆက်ပေးသွားပါမယ်။သတင်းကောင်းစင်ကိုမတင်ဆက်မီပထမအဦးဆုံးတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။မင်းလာမြို့ပေါ်မှာစစ်ရောကခံစားနေရတဲ့ပြည်သူတို့ကို PDF တပ်ဖွဲ့ဝင်တို့ဆက်ဆက်ပြီးတော့ပြူစောတိခေါင်းဆောင်လာခိုင်နဲ့စစ်ကောင်စီတပ်သားများကဖမ်းဆီးချိုက်နဲ့တပ်ဖြတ်လိုက်ပါတယ်။ပဲခူးတိုင်းမင်းလာမြို့ပေါ်မှာစစ်ရောကခံစားနေရတဲ့ပြည်သူတို့ကို PDF တပ်ဖွဲ့ဝင်တို့ဆက်ဆက်ပြီးတော့ပြူစောတိခေါင်းဆောင်လာခိုင်နဲ့စစ်ကောင်စီတပ်သားတွေကဖမ်းဆီးရိုက်နဲ့တပ်ဖြတ်ခဲ့ကြအောင်တရားဝရီခိုင် PDF မှတာဝန်ရှိသူတဦးကပြောပါတယ်။ဇူလိုင်လ9ရက်နေ့ည10နာရီကမှမင်းလာမြို့မြောက်ဖက်မြို့တင်ငါလန်းယထာလန်းထိပ်ကင်းထွက်မှာအရင်မှုပြီးအပြုံနေတဲ့တန်လေပစ္စည်းအဟောင်းဆိုင်အဝယ်ဖြစ်တဲ့ဒိုင်းဖြစ်တဲ့အလုံးလုံးနေသူစစ်ရောကခန်းစားနေရတဲ့ကိုပြားကြီးဆိုသူကို PDF တပ်ဖွဲ့ဝင်လို့ဆက်ဆက်ပြီးတော့ပြူစောတီကောင်းဆောင်လာခိုင်တဲ့စစ်သားရဲတွေပါဝင်တဲ့ပကင်းကနေဖမ်းဆီးခေါ်ဆောင်သွားကြောင်းသိရပါတယ်။အဲဒီလိုဖန်စီခေါ်ဆောင်သွားပြီးတဲ့နောက်မှာပြူစောတီခေါင်းဆောင်လှောက်ခိုင်တဲ့စစ်သားရဲများကကိုပြားကြီးကိုဖန်စီရိုက်တဲ့စစ်ဆေးစင်မှာပဲလက်ရမျက်လုံးဖူးယောင်ချွတ်ထွက်မတဲ့တငယ်ပစ္စည်းတန်ရကိုရင်းကြီးတန်ရမှရရှိခဲ့တဲ့အကြောင်းဇူလိုင်10ရက်နေ့နနက်7နာရီကမှအမတ်6ရက်ကအုတ်ချုပ်ရီမှုကပြည်သူများတဲ့အလူငွေစုပြီးတော့ကိုပြားကြီးကိုမင်းလာစေမှုပို့ဆောင်ကူတာစင်မှာရရှိခဲ့တဲ့တန်ရများနဲ့တည်ဆုံခဲ့ကြောင်းသိရပါတယ်ပြူစောတီခေါင်းဆောင်လှောက်ခိုင်တဲ့အချမ်းပဲစစ်ကောင်စီတပ်သားများတပ်ဖြတ်မှုကြောင့်တေဆုံခဲ့တဲ့ကိုပြားကြီးရဲ့ရုပ်အလုံးကိုမင်းလာတုတ်တမပရာဟိတာဖွဲ့တစ်ခုကမိသည်ချုပ်ပေးခဲ့တဲ့ကြောင်းကိုပြားကြီးသည်မိဘဆွေမျိုးမရှိပဲတကိုယ်နဲ့တမဖြစ်ကြောင်းသိရပါတယ်။ကိုပြားကြီးကစိတ်မနှံဘူးအရေးတောက်တယ်သူကမြို့ထဲမှာကြုံတဲ့နေရာမှာအိတ်တာလှောက်ခိုင်ကစစ်ခွေးတွေနဲ့မြို့ထဲကင်းပတ်တယ်။လောင်ဝစားဝိုင်းတွေကိုလည်းစစ်တပ်ကိုစက်ကြီးပြပြီးလုပ်နေတာသူကစစ်ခွေးတွေပေးထားတဲ့တနက်လဲရှိတော့မထင်မထင်သလိုပြစ်နေတာကိုပြားကြီးကိုစစ်ခွေးတွေနှိမ့်ဆက်တော့အော်ဟစ်ပြီးမြိုက်ပန်နဲ့ဆိုပြီးတောင်းမနေတဲ့မင်းက PDF မဟုတ်လားဘာလို့ဖို့ဒီမှာနေတာလဲဘသူကလှုပ်လိုက်တာလဲဆိုပြီးရိုက်နဲ့မင်းနေတာချရတယ်ကိုပြားကြီးကဇေယဝရီရက်ွက်ကဘာဘူးကြီးစီမှာလဲနွားကြောင်နဲ့လှုပ်လှုပ်တယ်ညာအိမ်အဲ့အိမ်မှာအိတ်တယ်ဖန်စီခံရတဲ့ညာကယထာလမ်းမှာသွားအိမ်ဖန်ခံရတာလို့တာယာဝရီခံ PDF ကတောင်းဝန်ရှိသူတဦးကပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ကံကောမြို့နယ်မှာမြစ်စိတ်ကိုရေချိုးဆင်းလာတဲ့ရတဲ့ဦးကိုလက်နက်ခင်းရည်နဲ့အတူအရှင်ဖမ်းမိလိုက်ပါတယ်။မကွေးတိုင်းကံကောမြို့နယ်မှာမြစ်စိတ်ကိုရေချိုးဆင်းလာတဲ့ရတဲ့ဦးကိုလက်နက်ခင်းရည်နဲ့အတူအရှင်ဖမ်းဆီးရမိခဲ့ကြောင်း Generation Z Army တပ်ဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်။ဇူလိုင်လ9ရက်နေ့မှာကံကောမြို့နယ်မှာတာဝန်ကျနေတဲ့အသက်23နှစ်အရွယ်ရဲတပ်သားရဲထက်မြက်ကမြစ်စိတ်ကိုရေချိုးဆင်းလာစဉ် Generation Z Army တပ်ဖွဲ့ကအရှင်ဖမ်းဆီးနိုင်ခြင်းဖြစ်ကြောင်းသိရပါတယ်။ဖန်စီခံရတဲ့ရတတရဲထိုင်မြတိုင်ကနေ G3 အမျိုးအစားတနက်တက် G ပေါင်းတစ်ခု 7.62 G3 G စနစ်တော့တင်စီရမိခဲ့ကြောင်းသိရပါတယ်။အဆိုပါရတတကို73ပန်းဥပဒေနဲ့အညီဆက်လက်ထိန်းသိမ်းထားကြောင်း Generation Z Army တပ်ဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်။နောက်ထပ်တရင်တပုတ်ကတော့ဗဟန်းမြို့နယ်လင်းလန်းနဲ့ဓမ္မစိတ်တီလမ်းတော့မှရှိတဲ့စစ်ကောင်စီရဲ့လုံခြုံရေးကင်းတွေကိုဖောက်ခွဲတိုက်ခိုက်မှုရင်းနဲ့ဦးတင်ရန်ကြပါတယ်။ရန်ကုန်မြို့ဗဟန်းမြို့နယ်လင်းလန်းနဲ့ဓမ္မစိတ်တီလမ်းတော့မှရှိတဲ့အကြံပဲစက်တက်နဲ့ရဲများကင်းဆောင်နေတဲ့ယာယီလုံချိုကြီးကင်းတဲ့ကိုပေါက်ပွဲတိုက်ခိုက်ရမှာတော့ရဲနေဦးပြင်းထန်စွာတရားရရှိသွားကြောင်း God Sent Force GHF ရဲ့တာဝန်ရှိသူတဦးကပြောပါလိမ့်ယနေ့ဇူလိုင်10ရက်နေ့နနက် 8:43 မိနစ်အချိန်အဲဒီလိုပေါက်ပွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ဒေါ်လာရဲပေါ်များအထီးအကိုင်းမရှိပြန်လည်ဆုတ်ခွာနိုင်ကြကြောင်းသိရပါလိမ့်ထိသွားတာကရဲနေရောက်ပြပြန်ပစ်တာမရှိဘူးအခင်းဖြစ်ပြီးတိတ်မကြဘူးမီးတန်းကားပေါ်ရောက်လာတယ်စေယုံကလည်းပါတယ်စေယုံကနဲ့တော့ရင်းနှီးရောက်တင်သွားတယ်လို့ယူဆရတယ်ကျွန်တော်တို့စောင့်ကြည့်နေတာကြာပြီဗျညနေပဲဆိုရင်စစ်သားတွေရင်တိုင်းရဲတွေပါပါတယ်ယာယီတဲလေးတွေနဲ့တန့်ထိုးကြတာလို့ God Sent Force GHF တာဝန်ရှိသူတဦးကပြောပါတယ်အဆိုပါတိုက်ခိုက်မှုကို M043 စစ်စင်ရဲ့ဒစိတ်တရေတာဖြစ်လုံဆောင်ခဲ့ခြင်းဖြစ်ပြီးပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်သောတောက်တိုင်များလုပ်ငန်းတာနာများစစ်ကောင်စီအထင်ကင်းများလှေကင်းများနဲ့ဝေးရကနေရှောင်ရှားသွားလာကြရင်အတီးပိမြင့်တက်ရက်ခံပါကြောင်း God Sent Force GHF ရဲ့တာဝန်ရှိသူတဦးကပြောဆိုပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဝက်လက်နဲ့စင်ကူမျိုးနယ်တို့မှာရှိတဲ့ကြီးပါ1400နီးပါးမြေကြီးကြီးမှုကြောင့်ပြည်သူ8000နီးပါးအကတ်တွေ့။စကိုင်းတိုင်းဝက်လက်မျိုးနယ်နဲ့မန္တလေးတိုင်းစင်ကူမျိုးနယ်တို့မှာရှိတဲ့ကြီးပါ1400နီးပါးအေယာဝတီမြေကြီးကြီးမှုကြောင့်နေမျိုးနေကပြည်သူ8000နီးပါးအကတ်ခဲတွေတွေ့နေကြကြောင်းဒေသပြည်သူများကပြောပါတယ်။ဝက်လက်မျိုးနယ်ရွာတော်ရွာနဲ့စင်ကူမျိုးနယ်ချစ်တူရွာမြကန်ကြီးရွာဟင်းသာမရွာရွာတော်ရွာအပါဝင်ရွာပေါင်း14ရွာနေပါနဲ့စေဘေးဆောင်ပြည်သူများရှိတဲ့တဲအိမ်များပါရင်းနှီးမြှုပ်နေခြင်းဖြစ်ကြောင်းဒေသခံတာထမသိရပါတယ်မိုးရီရွာအပါဝင်အေယာဝတီမြေရီအတက်ကနေစီးလာတော့ပူဆိုးတာပေါ့ဒီနှစ်ကပူဆိုးတယ်10ရက်လောက်ရှိပါပြီ
စေဘေးရှောင်ပြည်သူတွေကအကူအညီလိုအပ်နေတယ်။အတက်ကြီးရွယ်ဘိုးဘွားများကလည်းကလေးငယ်များအတွက်အကူအညီလိုအပ်နေပါတယ်လို့ရှေ့ဘုံမြို့နယ်လွတ်လပ်သောထောက်ပို့ရေးအဖွဲ့တာဝန်ခံကိုနေမင်းခန့်ကပြောပါတယ်။အဲဒီအပြင်အေယာဝတီမြေကမ်းပေးမှာတဲထိုးကဆက်ရှောင်နေရတဲ့ပြည်သူများတည်လဲအေယာဝတီမြေကြီးကြီးမြင့်မှုကြောင့်အခက်အခဲတွေတွေ့နေရခြင်းဖြစ်ကြောင်းသိရပါတယ်။အခုဆစ်ရှောင်းတွေကလည်းစင်ကုမှာတိုက်ပွဲအရှင်ကြီးလာတော့ဝက်လက်ပဲပြေးလာပြပြီးတော့ဆစ်ပြီးရှောင်းကြတယ်။တချို့ကပတ်သက်ရပတ်သက်ကြောင့်ရွာနာမှာကန်နေကြတယ်။တချို့ကဖုန်ကြီးကျောင်းတွေမှာကန်နေကြတယ်။တချို့ကကျတော့အဆက်တွေမှာတဲထိုးနေကြတယ်။တချို့ကအေယာဝတီမြကန်းပြီးမှာတဲထိုးနေကြတယ်။ဆစ်လာရှောင်းတဲ့အခါမှာတော့တဘာဝဘေးအနေနဲ့ပါထတ်ကြုံတွေ့ရတဲ့အနေအထားဖြစ်သွားတာပါလို့ရှေဘုံမြို့နယ်လွတ်လပ်သောထောက်ပို့ရေးအဖွဲ့တာဝန်ခံကိုနေမင်းခန့်ကပြောပါတယ်။ယနေ့ဇူလိုင်၁၀ရက်နေ့မိုးလုံဝတ်တိုက်ထုတ်ပြန်ချက်အရအရာဝရီမြေကစကိုင်းမြို့မန္တလေးမြို့မြင်းမုံမြို့တို့မှာစိုးရင်ရေအမတ်တက်တပေကန့်ကျွန်တော်နေပြီးတော့နောက်တရက်တွင်ပေဝက်ကမြင့်တက်နေနိုင်ပြီးတော့စိုးရင်ရေအမတ်တက်ဆက်လက်တည်ရှိနေနိုင်ကြောင်းတပင်ကျွန်းမြို့နေမှာမူအရာဝရီမြေကစိုးရင်ရေမတ်သုံးပေကန့်ကျွန်တော်နေပြီးတရက်အတွင်းပေဝက်ကကြာဆင်းလာနိုင်ကစိုးရင်ရေမတ်ဆက်လက်တည်ရှိနိုင်ကြောင်းပခုတ်ကူမြို့နဲ့ညောင်မြို့တို့မှာလည်းစိုးရင်ရေမတ်ပေဝက်နဲ့တပေကျော်ကန့်ကျော်လုံးနေကနောက်ရက်တွင်တပေကန့်ကမြင့်တက်နိုင်ကစိုးရင်ရေမတ်တက်ဆက်လက်တည်ရှိနေနိုင်ကြောင်းထုတ်ပြန်ထားပါတယ်အဲ့ဒီအပြင်ဗမော်မြို့မှာစိုးရင်ရေမတ်ပေဝက်ကန်ကျော်လွန်နေပြီးနောက်နေ့အတွင်းစိုးရင်ရေမတ်အောက်ပြန်လည်ပြဆင်းနိုင်ကရွှေကူမြို့တို့တင်မှုစိုးရင်ရေမတ်တပေခွဲကျော်လွန်နေကတရက်အတွင်းတပေကန်ကျဆင်းနိုင်တော့လဲစိုးရင်ရေမတ်အဆက်ရှိနေကြောင်းပေါ်ပြထားပါလေချင်းတိမီရေတိုးနေမှုကြောင့်ခံလီဟုံမလင်းဖောင်းပြင်းမော်လိုက်ကလေးဝမြင်းကင်းဝုံရမြို့တို့မှာတော့စိုးရင်ရေမတ်အဆက်ရှိနေနိုင်ကြောင်းဒေါက်တာဝရီမီရေတိုးမှုကြောင့်မြင်းငယ်မြို့တည်လဲစိုးရင်ရေမတ်အဆက်လက်တည်ရှိနေကြောင်းမူဇလာကထုတ်ပြန်ထားပါလေနောက်ထပ်သတင်းတစ်ပုဒ်ကတော့ရေစကြုံမြို့မှာရိတ်ခါပူပြန်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား9ဦးတေဆုံးနိုင်ပြီးလက်နက်ကင်တချို့တင်စီရရှိခဲ့ပါတယ်။မကွေးတိုင်းရေစကြုံမြို့နယ်တဲပုံအနောက်ကျေးရွာနဲ့ရွာတောင်ကျေးရွာချမှာရိတ်ခါပူပြန်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာတော့စစ်သား9ဦးတေဆုံးနိုင်ပြီး60မမကြီးဖူးတပူကြီးအတောင်နေရာကျော်ပါဝင်စစ်တပ်ပစ္စည်းများတင်စီရရှိခဲ့ကြောင်းရေစကြုံဘက်ကဖတ်တောင်းဝန်ရှိသူတဦးကပြောပါတယ်။ဂျမနီဇူလိုင်9ရက်နေ့နနက်ပိုင်းမြိုင်မြို့နယ်လင်းကရောနေမည်ရစခန့်ကိုရိတ်ခါပုတ်ပြီးအင်အား40ခန့်နဲ့ရေစကြိုမြို့ခါလာရဲ့258တိုင်အတွင်းသို့စစ်တပ်စစ်ကြောင်းတစ်ခုပြန်လာကြောင်းအဆိုပါစစ်တပ်စစ်ကြောင်းကိုညနေ3နာရီမိနစ်30ချင်းရေစကြိုမြို့နယ်တန်ပေါ်နောက်ရွာနဲ့ရွာတောင်ကြီးရွာကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခြင်း60မမဖြစ်ပစ်ခတ်တိုက်ခိုက်ခြင်းလက်နက်ငယ်များနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခြင်းလှုပ်ဆောင်ခဲ့ရအချမ်းဖက်စစ်တပ်နှုတ်လက်ကျသွားပြီးတိုက်ဆုံနိုင်ကြောင်းသိရပါတယ်ရေစကြိုခါလာရဲ့258တက်ကလင်းကတော့ကိုရိတ်ခတ်တော့ပြန်လာတာအင်အားကခံမှန်းချီ40ဝန်းကျင်လောက်ရှိမယ်မနေ့ကမနက်ပိုင်းကလေးကနေထွက်လာတာကျွန်တော်တို့ကလည်းတနေကုန်လိုက်ရှာနေတာညနေ3ခွဲလောက်မှတွေ့ရပြစ်ခတ်တိုက်ခတ်မှုကြောင့်လဲကျသွားတဲ့နှုတ်ကတော့တေးတော့တေးနေတယ်အတိအကျတော့မသိရပါတခါတဲ့ရေစကြိုဘက်ကိုတောက်လျှောက်ပြန်ဆုတ်ပေးပြီးတွားတာဆိုတော့ကျွန်တော်တို့နဲ့နိုင်ဝက်လောက်ဖြစ်ပြီးနောက်ပိုင်းသူတို့ပြန်မဲ့လမ်းအတိုင်းတောက်လျှောက်ဆုတ်သွားတယ်အခုတော့ခါလာရဲ့258တက်ပြန်ရောက်သွားပြီဒီမနေ့ဆောပိုင်း9နိုင်ခွဲလောက်ကပြန်ဝင်သားတယ်လို့ရေစကြိုဘက်ကတောင်းဝန်ရှိတဲ့တုတ်ကပြောပါတယ်တိုက်ပွဲဖြစ်ပါသည့်နေရာကနေမင်းရှင်းနေနေစမှာပဲ60မှ